မုံတိုင်းတည်ရောက်မှုရှိချိန်များတွင်ရန်ကုန်မြစ်တွင်းရှိသမန်များမောင်းနှင်ချင်းယာယီရနာရန်ရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့ရှိသမန်စိတ်တွင်မှလက်တလုံးမုံတိုင်းရှိတည်ရောက်မှုရှိချိန်မိုးတဲချိန်လေပြင်းတိုက်ချိန်တွင်မှယာယီရနာထားမှဖြစ်တယ်လို့သမန်စိတ်မှသမန်မောင်းနှင်သူတွေထံမှသိရပါဗျ။ရန်ကုန်မှာမော့ဆက်ကမကစစ်ဆက်မြေကမကတွေကမအောင်ကားကိတ်သမန်စတဲ့သမန်စိတ်10ခုရှိပြီးမိုးတဲထန်ချိန်လေပြင်းချိန်တွေမှာယာယီရနားထားမှာဖြစ်တယ်လို့ဆိုပါတယ်။မုံတိုင်းရှိန်တက်ရောက်နေချိန်မှာတမန်တွေယာယီရနားထားမှာ ਨੇ ပတ်သက်လို့ဘုဒ္ဓတော်စိတ်ကန်ဒီကမောင်းတမန်စိတ်မှာတမန်သမားကိုကျော်ရကအခုလို့ပြောပြထားပါဗျ။ယာယီဟုတ်ကဲ့ယာယီခဏခဏလုံးဝပိတ်လိုက်တယ်လို့တော့မဟုတ်ပါဘူးခင်ဗျ။ဟုတ်ကဲ့ရှင်ဟုတ်ဒီမှာတိုင်းကျနေတာခုန၄တင်99ဒေါ်တင်လောက်ယာယီဟုတ်သုံးသွားပါတယ်။စစ်တပ်ယာယီပိတ်လိုက်တယ်အခု၄တင်နေပြန်ဖွင့်တယ်လည်းကျွန်တော်တို့ကလက်ရှိကျွန်တော်တို့ကမြို့နယ်ဦးငယ်ခေဥကြီးဌာနမှာပို့တယ်ကျွန်တော်ဒီရကုတ်ပတ်ကျန်းကိုရုံရောကနေပို့ပါတယ်ခင်ဗျာ။တမရောကလည်းသူထွက်ပေးပါလားခင်ဗျာ။ဒီကနေ့မေလ23ရက်နေ့မနက်ပိုင်းမှာမှုန်တိုင်းရှိန်တက်ရောက်မှုရှိပြီးမိုးတဲထန်တာလေပြင်းတိုက်တာတွေရှိခဲ့လို့တမန်မောင်းနေမှုတွေနိုင်ီပိုင်းလောက်ရနာထားခဲ့ရတယ်လို့သိရပါတယ်။တမန်နေမှာခီးတဲ့အားလုံးအတွက်တက်ကယ်အင်ဂျီတွေအချက်ပြပြီးအတက်အချက်ပေးဝီစီလို့ရှိပြီးလက်တလုံးမုံတိုင်းတက်ရောက်မှုရှိတဲ့အချိန်နဲ့မိုးရွာဒီအချိန်တွေမှာတက်ကယ်အင်ဂျီတွေမဖြစ်မနေဝတ်ဆက်ထားဖို့လိုရလို့ပြောပါတယ်။အခုရပိုင်းတွင်းမှာအားအလွန်ကောင်းတဲ့ဆိုင်ကလုံးမုံတိုင်းမူခါဟာမေလ14ရက်နေ့မှာရခိုင်ပြည်နယ်ကြောက်ပြူနယ်စစ်တွေကြားဝင်ရောက်မှာဖြစ်ပြီးမုံတိုင်းတက်ရောက်မှုအချိန်ကြောင့်ရန်ကုန်ပါဝင်မြဝကျွန်းပေါ်ဒေသတွေမှာမိုးတဲထန်တာလေပြင်းတိုက်တာမိုးကြိုးပစ်တာတွေဖြစ်ပေါ်မှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။